အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အလောက်ရတာအရန်လွတ်ကူပြီးစားလို့အရန်ကောက်တဲ့ထိုင်းစစ်တိုင်းမုတ်ဖက်တုံနည်းလေးကိုလာပြီးမျှဝေပေးတာပဲဖြစ်ပါတယ်ရှင်ကဲစပထမအနေနဲ့ပဇော်လေးတွေကိုဂေါက်ချိုးခေါ်နှွာပြီးတော့ချေးအီလေးတွေဖောက်ထားပေးပါမယ်ရှင်ကဲပဇော်လေးတွေလုပ်ပြီးပြီဆိုရင်ပါထူငါးလေးတွေကိုကြော်ပေးပါမယ်ရှင်ပါထူငါးလေးကကြတော့ပေါက်ထားပြီးသားပါထူလေးပဲဖြစ်ပါတယ်ရှင်သူကကြတော့အသားအရမ်းများတယ်နော်ကဲသားလေးတွေကိုနှွာထားပေးပါမယ်ကပြီးလို့ရှိရင်ဝက်ဦးအသားချောင်းလေးတွေကိုလည်းလှီးပေးပါမယ်ရှင်ဝက်သားအချောင်းလေးပေါ့နော်သူကကြတော့ထိုင်းလို့ကြတော့မူရော့လို့ခေါ်တယ်ရှင်နော်ကဲပြီးလို့ရှိရင်ကြက်တော်ညီကိုလှီးထားပေးပါမယ်ဒါကြတော့ပါဝေတဲ့ပစ္စည်းလေးပေါ့နော်ကဲပြီးတော့ပဲတောင်းသေးသေးလေးတွေလှီးထားပေးပါမယ်ရှင်ပြီးရင်နနဘေးလေးလှီးထားပေးပါမယ်ရှင်နနဘေးကကြတော့ထိုင်းနနဘေးဖြစ်ပါတယ်ပြီးတော့ငရုတ်တီးပပလှီးထားပေးပါမယ်ပြီးလို့ရှိရင်တံပြာတီးလှီးထားပေးပါမယ်ရှင်ကဲပြီးပြီဆိုရင်စူနေတဲ့ရည်ထဲကိုခုနကအဝတ်သားချောင်းနဲ့ပဇော်ကိုပြုတ်ပေးပါမယ်ရှင်ပြုတ်တဲ့ချိန်မှာလည်း၄၀စက္ကန့်လောက်ဆိုရင်ရပါပြီရှင်နော်တအားကျက်စရာမလိုပါဘူးရှင်ကဲပြီးပြီဆိုလို့ရှိရင်မုတ်ဖက်တုံးမဲ့အရည်ကိုဆက်ရအောင်နော်ကဲပါလားအရည်ထည့်ပါတယ်ရှင်ပါလားအရည်ကြတော့ကိုမုတ်ဒီမုတ်ဖက်ရဲ့ပမာဏကိုကြည့်ပြီးတော့ထည့်လို့ရတယ်ရှင်နော်ပါလားရည်ထည့်တယ်ချို့ဟိုကတကြားထည့်တယ်ပြီးတော့နံပလာထည့်တယ်ရှင်နော်ပြီးတော့ချိုမုတ်နိုင်ငယ်ထည့်ပါတယ်ပြီးတော့တံပြာရည်ထည့်ပါလေရှင်ကိုအဲ့ဒီနေရာမှာဆိုရင်ကိုနေရာအရတာကိုကြိုက်တဲ့အရတာမြည်လို့ရပါလေရှင်နော်ကဲဒီနေထားလေးဆိုရင်ပြီးသွားပါပြီရှင်နော်ကဲဒါဆိုလို့ရှိရင်မုတ်ဖက်လေးတွေကိုထည့်ပေးပါမယ်ကဲမုတ်ဖက်လေးကရှည်နေတဲ့အတွက်ကကြီးလေးနဲ့ညှက်ပေးလိုက်ပါမယ်နော်ကဲပြီးရင်ခုနနှော်ထားတဲ့အငါးသားလေးတွေထည့်ပေးပါမယ်လှီထားတဲ့ပဲတုပ်လေးထည့်ပေးပါမယ်ရှင်ပြီးတော့နနပင်ကြက်တော်နီးထည့်ပါမယ်ငရုတ်တီးထည့်ပေးပါမယ်ရှင်ကြည့်ရင်လည်းစားချစ်စရာလေးပဲနော်ပြီးရင်ခုနပြုတ်ထားတဲ့ပဇော်နဲ့ဝက်သားချောင်းလေးထည့်ပေးပါမယ်ရှင်ကဲပြီးရင်ခုနဆက်ထားတဲ့နန်းပလာအီထည့်ပေးပါမယ်ရှင်ကဲဒီနေထားလေးဆိုရင်အရန်ကိုစားကောက်တဲ့မုတ်ဖက်တုပ်လေးတစ်ပွဲပဲနော်ကိုအိမ်မှာမိသားစုလိုက်စားလို့လည်းရပါတယ်ရှင်ကဲအရွက်တည်းကကြတော့ကိုကြိုက်တဲ့အရွက်နဲ့တွဲစားလို့ရပါတယ်ရှင်နော်ကဲဒီမုတ်ဖက်တုပ်တစ်ပွဲဆိုရင်ထမင်းမရှိလဲစားလို့ရတယ်ရှင်နော်ကဲဒီနေထားလေးဆိုရင်အလုပ်ရတာလည်းအရန်လွယ်ကူပြီးစားလို့လည်းအရန်ကောက်တယ်မုတ်ဖက်တုပ်လေးတစ်ပွဲလည်းရသွားပြီဖြစ်ပါတယ်ရှင်ကဲဒါဆိုလို့ရှိရင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်